အားလုံးပဲမင်္ဂလာပါအစွေးတော် channel ကနေပြန်လဲကြိုဆိုပါတယ်ဒီနေ့မှာတော့တဘိုးတွဲလာမိဖုံးပွဲတလေအကြောင်းကိုတင်ဆက်ပေးသွားပါမယ်မိဖုံးပွဲကိုအလွန်ချမ်းအလှသောတဘိုးတွဲလာရာသီတွင်အထက်ညာဒေသ၌ကျင်းပလေရှိကြသည်အလွန်အေးမြတ်လှသောတဘိုးတွဲလာတွင်ဖျားစင်တုများရှိ၌မိဖို့ရန်ရဟန်းတော်များနှင့်တက်ကြီးပြေအိုများမိဖို့လုံရန်နရာထင်းမဲ့မြူမိအိုကင်စတီတို့ကိုចောင်းဖះတို့တို့လှူဒန်းခြင်းကိုမိဖုံးပွဲဟုခေါ်ပါသည်မိဖုံးတွင်ဖုံးသည်ပုံညဟုသောပါဠိဘာသာမှဆင်းသက်လာသည်ဟုဆိုရပါသည်ပုံညပုံဖုံးဖုံးဖြစ်လာသည်အဓိပ္ပာယ်ရပါသည်ဤပွဲကိုပကံခက်ကလေးကရှိခဲ့သည်ဟုဆိုရပါမည်တက္ကရေ653ခုနှင့်ပကံမြို့စောလဝင်ဖျားကြောက်စာကျော်2223တွင်မိဖုံးတင်းကျံအရိယေညောရိယေဘွန်မပြတ်စိတ်လှင်တဲဤဟုရေးထိုးထားသည်ကိုထောက်၍ပကံခေကလေးကပင်ပြုလို့ဆောင်ရွက်ခဲ့ကြသည်ဟုဆိုရပါမည်ပကံခေပင်ရအင်းဝခေတို့၌လည်းအစဉ်အဆက်ပြုလို့ခဲ့သည်ဟုမှတ်ရပါမည်ပူဇော်ရှင်ပြုံးပွဲမဆုံးလေမိဘုံတပင်တကြီးရင်သည်ဥအောင်ကြီးတဘိုတဲလလူသာစာရေးမိဖုံးထင်းတွေ့ရှုံတမုံရည်တဖန်ကဝိလက္ခဏာတပ်ပုံဥမြတဘိုတဲလဇန်ရှိရဲ့နေ့မိဖုံးထင်းယူရာမှာရှေ့ဖြားစံမြောင်တပင်စီတပင်တော်ဆုံခန့်သည်အင်းဝစာတန်တပင်မိဖုံးစောညီယုံသည်ပြည်လုံးဝင်းကျင်ဝရရထပကတနီကျံသုံးလူချာကိုရှိန်ဝါရောင်ကြီးမိဖုံးပူသောလှူတော်မူမြဲရာသီပွဲဥယာတဘိုတဲလလူသာရာကုလူသာတေသောပွားပြုံမိဖုံးလှူမြဲလှူဒီပွဲနှင့်ကုတပြို့ပေါလဲပွင့်တုံစူပန်းငုံမိဖုံးရာကုပွဲကင်းဝင်မင်းကြီးဤအရေးသားထောက်ထားများရာတဘိုတဲလမိဖုံးပွဲသည်မြမပင်များလက်ထက်ခေဆက်ဆက်ကျင်းပခဲ့သည်ဟုဆိုရပါမည်နောက်ပိုင်းတွင်မိဖုံးမှမိပုံးဟုပြောင်းလဲခေါ်လာသည်ကိုတွေ့ရပါသည်ယခုခေတ်တွင်မိပူဇော်ပွဲဟု၍သာတုံးကြသည်နိုင်ငံတွင်ဥတုတုံးသည်ရှိခဲ့ရာဆောင်းရာသီသည်အေးဆုံးအချိန်ဖြစ်သည်ထိုဆောင်းရာသီတွင်အေးတကအေးဆုံးဖြစ်သောအချိန်ကာလ၄မျိုးကိုကျန်းကန်တို့၌ပြဆိုထားသည်ကိုတွေ့ရပါသည်ကာလတစ်မျိုးလည်းရှစ်ရက်ရှိသည်ဖြင့်ရင်ကာလကိုအကြ၌ဖြစ်သောရှိရဲ့အနရထကဟုခေါ်ဆိုသည်တဒဇမောလာပြည့်ကျော်12ရက်မှဒေါ်လာဇန်4ရက်နေ့ထိရှိရဲ့နှစ်ဒေါ်လာပြည့်ကျော်17ရက်မှပြာဒေါ်လာဇန်4ရက်ထိရှိည3ပြာဒေါ်လာပြည့်ကျော်12ရက်မှတဘိုဒေါ်လာဇန်4ရက်ထိရှိရဲ့4တဘိုဒေါ်လာပြည့်ကျော်17ရက်မှတဘောလာဇန်4ရက်ထိရှိညစောင်းဦးတုလေးလတွင်ရာဒီဥတုမဖောက်မပြန်မှန်ကန်သောအနေထားရှိခဲ့ပါမူတလနှင့်တလအကူအပြောင်းရှိညသည်တာမန်ညာများထက်ထူးထူးခြားခြားအေးသည်ချမ်းသည်အေးဆုံးအချမ်းဆုံးညာများဖြစ်သည်ဟုဆိုလေသည်တဘိုးတဲမိဖုံးပွဲဖြစ်ပေါ်လာခြင်းသည်ဤအနရထကရဲ့များနှင့်ဆက်နွယ်နေပြီးဖျားရှင်ဤဒုက္ကုတ်တင်ကန်ခွင့်ပြုချက်နှင့်လည်းဆက်ဆက်ပြီးပြုလုပ်ခဲ့ကြသည်ဟုဆိုရပါမည်ဆရာကြီးတကုံလက်ရှင်ဤစာပေဝတ်ဆံ9၌မိဘုံလှူဒန်းကြခြင်းမှာတဘိုးတဲလာပြည့်နေ့ဖြစ်ပါသည်တဘိုးတဲလာပြည့်နေ့ညနှစ်ချက်တိကျော်လာပြည့်ကျော်တရက်အဝင်တွင်မြတ်စွာဘုရားသခင်အားအချမ်းမှတက်တာစီရန်ရှင်အာနန္ဒာကဒုက္ကုတ်တော်ကိုတင်လွှင့်ပေးခြင်းကိုကျမ်းဂန်များ၌တွေ့ရပါသည်ထို့ကြောင့်နဒါထင်းများဖြင့်ဘုရားကိုယေစု၍လှူဒန်းကြခြင်းဖြစ်ပါသည်ဟုရေးသားထားသည့်ကိုတွေ့ရပါသည်တဘိုတွဲလာပန္နရတီတီထီထွန်းစီလာပြည့်နေ့အခါဝယ်6ပါးရောင်လက်ဝတ်နိုင်ဆက်သောဆက်ကဒန္နာပြောင်မှုံဝပင်အေးမြသောအဆွေရှိသည့်ဖြစ်၍သုံးလူထွထားမြတ်ဖျားလျင်၄ပါးသောမဟာဘူတမျှသစေရန်မိရှင်ခံတော်မူသည့်ကိုရည်ပြီးလျင်လမိဖုံးတော်များကိုလှူဒန်းပူဇော်တော်မူသည့်ကုန်းမောက်ခေမဟာရာဇဝင်ကြီးတတိယတွဲမျက်စီမခန့်နားမဆန့်အောင်မှန်နှန်းတရဖီတကောတော်ချီတဲ့လို့ပြည်ပြင်းငယ်ဆွေသည်အ
အစိနေလက်ကင်တဲ့လတပင်ထူမဲခွေဆန်းနရာဒီဘွဲ့အဲချင်းရွှေယူကန်နန်းညိုမြက်စန်းခိုလျံလူချမ်းဆိုသမျဆမ်းမသူဒီတယံဘူးတော်မြမီးငယ်ဖြူရွှေလက်ကင်ဒီရေဆက်တွင်အေးတဲ့ဒီလာဥကြော်ဤဆန်းလာရာဒီဘွဲ့တီးထက်ဖျားရှင်ဒီတဝါရတွင်ဖျားရှင်သာနာတော်၌ထင်ရှားတော်ဧတတခံမဟာတော်ကကြီးဖြစ်လာမည်ဥရဝေလကတပတိပင်တပည့်ရတိပေါင်း900တို့နှင့်အတူတိဋ္ဌိတို့တဘာဝအတိုင်းစောင်းရသည့်အတွင်နှင်းအလွန်ကြ၍အေးလွန်လှသောနတ်နတော်မှပြသူတို့အကူအန္နရထကညာများ၌နေရွေဆရာမြစ်အတွင်း၌အဇိတအတွင်းရှိကိလေသာများငြိမ်းစေရန်ရေငုပ်ပွဲကြီးနှင့်မီးလုံပွဲကြီးကိုကျင်းပခဲ့သည်ထိုနေရာသို့ဖျားရှင်ကြွ၍တကောပြတိဟာအမျိုးမျိုးပြကာထိုမိဆာယူဝါဒကိုနှိမ်နှင်းချေချွတ်ပေးခဲ့သည်တဖန်ဖျားရှင်သည်ပစ္စည်းဝိခောတင်ငန်းတုံးတယ်တင်ငန်းတုံးတယ်သာဆောင်ယူခွင့်ကိုတဘောတဲလနှင့်တပေါင်းလအကူအန္နရထကရံများတွင်ညတညာ၌ကိုတော်တိုင်လက်တွေ့ဆန်းသက်ပြတော်မူပြီးမှပြည့်ညက်တော်မူခဲ့သည်ထိုရက်အတွင်တညာ၌ညဉ့်ဦးရန်တွင်တင်ငန်းတထည်အသေးဖြင့်ကွင်းပြ၌နေဆန်းပြတော်မူသည်ပထမတွင်ထိုတင်ငန်းတထည်ဖြင့်နေနိုင်တော်လဲညဉ့်ဦးရန်လွန်လာသည့်အခါအချမ်းတံကိုမခံနိုင်သည့်ဖြင့်နောက်ထပ်တထည်ကိုအသုံးပြုတော်မူပြန်သည်၎င်းရန်လွန်လာတော်ပူချမ်းတော်မူလာ၍နောက်ထပ်တထည်ထပ်တော်မူရပြန်ပြီသည်မိုးတော့ရန်လွန်၍အရုံသက်ချင်ရောက်လာတော့အေးတံကိုမခံနိုင်တဲ့ဖြင့်ဆုထတင်ကန်းတစ်ထည်ကိုထတ်တော်မူပြန်သည်ဤတို့တင်ကန်းလေးတဲ့ချုံမအချမ်းလုံနိုင်မီကိုညံတော်ဖြင့်တိတော်မူညာလဲတစ်ဖက်စီနေအတင်းပညတ်တော်မူသည်ဟုလူအများကဲ့ရဲ့เสียရမဖြစ်ရလေအောင်ကိုတော်တိုင်လွင်ဒီခေါင်၌လက်တွေ့စမ်းတက်တော်မူပြီးမှရဟန်းတော်များသည်ဒီစီဝရိခောတင်ငန်းသုံးတဲ့တာဆောင်ယူရမည်ဟုပြည့်ညတ်တော်မူခဲ့ပါသည်မူလစန္ဒဆင်ကလေးတဲ့ဖြစ်တော်လဲတင်ငန်းနှစ်ထည်ကိုထတ်ချုပ်၍နှစ်ထက်တင်ငန်းဒုက္ကုတ်ဟုတထည်တဲ့တာလှုပ်လိုက်တော်ကြောင့်သုံးတဲ့ဖြစ်သွားရသည်မဟာဝကတန်ယုတ်ဇေယဝက်ဇေယဓမ္မတုံ၌မြတ်စွာဘုရားသည်တာဝတိပီပုပ္ပယုံကြောင့်၌တရင်သုံးတော်မူစဉ်ညနေချမ်းအချိန်၌ကျောင်းဤအနောက်ဖက်နေပူဇာတွင်ကိုတော်တပါးတဲ့ကြောက်ကုန်းကိုနေပူဇာလှုံတော်မူကြောင်းရေးသားထားသည့်ကိုတွေ့ရပါသည်ဖျားရှင်ဤခန္ဓာကိုယ်သည်ဓာလေးပါးအစုဝေးဖြစ်သည်အေးခြင်းပူခြင်းအိုခြင်းနာခြင်းတဘောကိုမလွန်ဆန်နိုင်ချေရာတုတ္တပုရိအခါခန္ဓာကိုယ်ပူနွေး၍အေးသည့်အခါချမ်းရတော်မူရသည်ထိုအချိန်တွင်ဖျားရှင်သည်ဇရာပိုင်းရောက်နေပြီဖြစ်၍တဘာဝရာတိဥတုဤအေးတံကိုခန္ဓာယံနေစားလှုံတော်မူသည်ရင်းကိုအဆွဲပြု၍တဘိုးတဲလာမိဖုံးပူဇော်ပွဲကိုကျင်းပသည်ဟုလက်ခံယုံကြည်ကြသည်ကများပါသည်ရှေးခါကတဘိုးတဲလာဤယာတိပွဲဖြစ်သောဤမိဖုံးပွဲကိုမြမပင်များကိုယ်တိုင်ဥစည်း၍ခန်းခန်းနာနာကျင်းပပြုလုပ်ခဲ့ကြပါသည်မြမပင်တို့မိဖုံးပွဲကျင်းပပုံကိုအကဲခတ်လေ့လာနိုင်ရန်လောကဗျူဟာကျမ်းနှင့်ကုန်းပေါင်ဆက်မဟာရာဇဝင်တော်ကြီးတတိယတွဲမှအောက်ပါတို့ကိုထုံနှုတ်ဖော်ပြလိုက်ပါသည်တဘောတလာဇန်ရှိရနေ့မိဖုံထင်းဟူရာမှာရှေပြဆံမြောင်တပင်တပင်စီတပင်ယုံခံသည်နောက်ရှေဝင်းကထင်းခုတ်လူ250လက်ရဝင်းကထင်းခုတ်လူ250လက်ဝဲဝင်းကထင်းခုတ်လူ250လေးစုကိုကိုရံတော်တထောင်တို့လိုက်ရသည်ဒီနောက်မြင်းနှင့်မြင်းတော်သည်ခမောက်ဆောင်တရားဒီနောက်အကြီးအမတ်နှစ်ယောက်ခမောက်အဆောင်အရွက်နှင့်မြင်းစည်း၍လိုက်သည်မာမျက်မှုတိတို့ရောက်လျင်တပင်ခံ၍နေရသည်ကိုရံတော်တို့ထင်းခုတ်သွားရသည်ပြေဆုံးလျင်အစဉ်အတိုင်းပြန်လာ၍အရှိယုံတော်တို့ရောက်လျင်ထင်းကိုထင်းစင်တွင်ထား၍ကိုရံတော်တို့စီးရသည်တဘောတဲလာဇန်14ရက်နေ့ကိုဝင်းစကြီတို့ကထင်းစည်းတထောင်ယုံတော်တွင်တင်လှသည်ရွှေတိုက်ဝင်ကမဲဖြူးတထောင်တင်လှသည်ညနေ၄ချက်တီးကိုမင်းသားမင်းမေမူးမတ်တော်တို့ကဝက်ကောင်း၂000နှင့်တနာတော်မူသည့်အဆောင်အရွက်ကိုစီးနှင်းဆောင်ရွက်၍ရုံးတော်နေရာသို့တပင်တော်တက်ရသည်
ညနေလေးချက်ဒီကညတစ်ချက်ဒီမှတစ်ထပ်သွားရသည်ကြည်ဝင်ကရာကူအိုးတစ်ထောင်နှင့်ထန်းစင်တစ်ထောင်မယ်ဖြူတစ်ထောင်ကိုတွေးတောက်စုမြင်းတော်သည်ရွှေပန်းဝင်တို့ကြက်မက်၍လူမြဲကြောင်းဖျားမှာတင်လူရသည်လောကပြူဟာကျန်စာမျက်နှာ325-326တဘုတ်ရဲလာပန္နရာတီတိတီထွန်းစီလာပြည့်နေ့အခါဝဲ6ပါးရောင်လက်ဝန်းနိုင်ဆက်သောဆက်ကတန္တပြောင်မုံဝပင်အေးမြတော်အဆွေရှိသည်ဖြစ်၍တုံးလို့ထွထားမြတ်စွာဘုရားပင်လေးပါးသောမဟာဘူတမြတ်စီရန်မိချင်းခံတော်မူသည်ကိုရည်ပြီးလျင်ရုပ်ရှင်တော်ပွားကိုစားတော်စားဖြစ်သောဓာတ်တော်မွေတော်ရုပ်ပွားတော်ကင်းဝေရာဆွေတော်စင်ဖျားလမာမုနိဖျားစုစုဖျားတဆက်ငါးစုရွှေကူစီတီတရိယမြတ်မွေးတော်ဓာတ်တော်တို့အားနှစ်စဉ်ပူဇော်လှူဒန်းမြဲနန္ဒာမျိုးဆယ်ပါးတို့တွင်တာရကဏအစစ်အနှစ်နန္ဒာတို့ဖြင့်ပြည့်စုံသောမိခန်နှင့်တကွာသောမိဖုံပြတတ်တော်စုရေ35ကောက်သုံးပါးတို့တွင်ဩဇာလေးနှင့်အကျိုးတတ်တော်ကောက်ကြီးဆံမြက်ပေါ်လက်လက်ဦးစုယူခူတော်ကောက်ဦးဆွန်းအဖြစ်ဖြင့်ယင်းဒီလာဇန်းတဆက်လေးရဲ့နေညကပင်ရှေယုံတော်ရှိတွင်ပွဲတပင်ဆောင်ကျင်းပစီလေးရဲ့လက်တော်ရာရှိရှေယုံရာရှိတို့ကြည်ကျက်၍အခွန်နှွင်းနှွင်းနှစ်ပြီးမြမြက်လင်းကုန်တံတန်းအစိတ်ဟွန်တော်ကောက်သက်ဆံများကိုဆက်ချင်းကင်းစီလျက်မြင်းစိန်သောအဖွဲအရာတို့ဖြင့်ဆံများကိုဆက်ချင်းကင်းစီလျက်မြင်းစိန်သောအဖွဲအရာတို့ဖြင့်ကောင်းစွာကြိုချက်အပ်သောမွန်မြတ်သောယာကုစွန်းလှူတော်များကိုစည်ရင်ပါ35စုသောဖျားရှင်တို့အားဒဇင်ပန်းစမီးတစောင်စာတော်အလှူတော်များနှင့်တကွအရာရှိမူမတ်တော်တို့ကြီးကျက်စေပြီးလျင်ကောင်းမွန်စွာအရုံဆုံးကပ်၍မိဖုံးတော်များကိုလှူဒန်းပူဇော်တော်မူပါသည်ကုန်းမောက်ခင်မာရာဇွန်တော်ကြီးတတိယတွဲဆာမျက်နှာ544-545ဤဒီတို့ကတဘိုဒလာပြည့်နေ့တွင်ရှေးမြမဘီရင်တို့ကကျောင်းဖျားများတို့မိဖုံးပွဲနှင့်ထမင်းပွဲတို့အတွေ့အထင်မယ်ဖြူနှင့်ယာကုတို့လှူသည့်အစီအစဉ်အဆောင်ရွက်များကိုအကျဲ့တင်ပြခြင်းဖြစ်ပါသည်ထိုစဉ်ခါကပြည်သူလူထုအနေဖြင့်နဒာထဲမိတွေမဲဖြူစသည့်တို့ကိုလကောင်းမဲဖြူတွင်နဒာထဲမိတွေစသည့်တို့ဖြင့်မိဖို့၍လကောင်းចောင်းဖះများတို့တွားရောက်ဒူတန်းလေးရှိကြသည်မျက်မှောက်ခစ်တွင်ဤပွဲကိုမြမပြည့်အထက်ပိုင်းအညာဒေသအချို့၌သာစင်လာမပြက်ကျင်းပလျက်ရှိတော်သည်ဖြင့်လူအများစုအတိနေတော်ယာဒီပွဲဘဝသို့ရောက်နေပေသည်အထူးသဖြင့်ဤတပိုတွဲလာတွင်နောက်မှတိုးလာတော့ထမင်းပွဲကိုတော်ပွဲတော်အဖြစ်သိကြတော်သည်မန္တလေးရွှေဘိုစသည့်အညာဒေသရှိအချို့ရက်များတွင်တပိုတွဲလာစမ်းလာလျင်တောထဲသို့သွား၍တဏခါထင်းများခုတ်ခါနေပူလှမ်းထားကြသည်တပိုတွဲလာပြည်နေသို့ရောက်သောအခါချောင်းနေပြီဖြစ်သောနဒါထင်းများကိုဇေဒီပထိုးရုပ်ပွားတော်များရှေ့၌ဇေဒီတဒံပြတ်တဒံစုပုံကစနေတကြမိပူဇော်ကြသည်မိကုတို့မိအလှပြုကြသည်ကျောင်းပေါ်ဇေယပေါ်ရှိရုပ်ပွားစင်နုတော်များရှေ့၌မူမိမဲ့ဖြူကောမိအိုကင်းများတွင်အမွှင်းတရာထင်းများဖြင့်ထဲ့၍မိအလှပြုကြပါသည်တကြောင်တကားသာတရားတပုတ်ဆန်းဆုတ်တကဲ့သို့အချို့ရက်ဒေတာများ၌ကဖျားကိုယ်တော်ပူဇော်ကြသည်မဟုတ်ချေအလွန်အေးချမ်းသည့်ဤလဤရက်တွင်အေးတံကိုကောက်ွယ်နိုင်ရန်အတွက်ဆရာတော်တန်ဃာတော်များအား၎င်းအဖိုးအဖွားစသည့်တကြီးရွယ်အုံများအား၎င်းအမွှင်းတရာထင်းများနှင့်အတူမဲဖြူများကိုလှူဒန်းလေရှိကြပါသည်အညာဒေတာများတွင်အရက်တို့ရက်သားများသာဤမိဖုံးပွဲကိုပြုလုပ်ကြသည်မဟုတ်ဖုံးတော်ကြီးကျောင်းများ၌လည်းဖုံးတော်ကြီးများကိုယ်တိုင်ပင်ဦးစီး၍တဘိုတဲလှပြည့်နှင့်နန်းနတ်တစ်ချက်သည်နှစ်ချက်သည်အချိန်ကထ၍ရုပ်ဝါတော်စီသည်ရုပ်ဝါတော်ဇေဒီတော်များအားနဒါထင်းများဖြင့်ပူဇော်လေးရှိကြပေသည်တို့တော်ယခုခေတ်တွင်အညာဒေတာတောရွာများတွင်နဒါထင်းများမရှိတလောက်ရှားပါးလာပြီဖြစ်ရာမိဖုံးပွဲပြုလုပ်သူများလည်းတစတစနေပါလာသည်ဟုသိရပါသည်ဤမိဖုံးပွဲကချမ်းအေးလှတော်ယာဒီနှင့်အလိုက်ကုလိုရေကိုယ်တာဥတည်၍ရှေးမြမကြီးတို့တီးဆွင်ကြတော်ပွဲတော်ဖြစ်ပေသည်ဤစာစုမှာဆိုင်းဆရာမာတတ္တမဇောတိကတ္တသတ္တကရောရှင်တိတိဓမ္မစီယဘီအေရေးသားသည့်
Boda yin jim mula, nyama delay, tayin nai tongs and mya saoma, tono dim ya jim chipa di. Seattle are Yodi limiosa, shinko ukai badi. A soundy nazan bidu deo chungo, a two pin jizu din shi badi.